လာခါဘေးစီစီကနေပြီးကျူစုလိုက်ပါလေဗျာကျွန်တော်ကတော့ထိုက်အောင်ပဲဖြစ်ပါလေဗျာ2022ခုနှစ်မေလ26ရက်နေ့အတွက်တရက်စာမင်္ဂလာခါဘေးစီစီကိုကျွန်တော်ထိုက်အောင်လည်းရတဲတော့ကတ်တွေနဲ့နမိတ်ဖတ်ပြီးတော့ဟောကြားပြီးတော့มาဖြစ်ပါလေဗျာဒီလိုနေမျိုးကတော့တောင်တန်းနေရှိတဲ့နေရာတွေခရီးဝေးတွေကိုခရီးထွက်ကောင်းသောနေ့တည်းဖြစ်ပါလေဗျာကိုတစ်ချိန်တကာမှမရဘူးတဲ့နေရာတွေကတွေကိုခရီးထွက်ကြတာမျိုးတွေကြုံရတတ်တယ်လွန်စွာပျော်ရွှင်ပွဲကောင်းသောနေ့တည်းလည်းဖြစ်ပါလေဗျာဒီလိုနေမျိုးပါခရီးသွားလာမယ်ဆိုလို့ရှိရင်တော့အရှိစုစုကိုသွားပါအရှိစုစုကိုသွားခြင်းအပြင်ကံအခွင့်လန်းကောင်းတွေရမယ်ငွေကြေးတွေရတတ်တဲ့နေ့တည်းလည်းဖြစ်ပါထိုးပြင်တော့ထီးဆိုင်ဖနက်ဆိုင်နိုင်ဆိုင်ထီးဆိုင်ဒေါ်လာဆိုင်ကြီးဖနက်နိုင်အထဲလိတ်ဒေါ်လာတိုက်ခန်းဒီလိုလုပ်ငန်းတွေစတင်ရင်လည်းကောင်းတဲ့နေ့တစ်နေ့လည်းဖြစ်ပါလိမ့်ဗျအနောက်မြောက်ရက်ကိုသွားခြင်းကိုတော့ရှောင်ရှားတင်တဲ့နေ့တစ်နေ့ဖြစ်ပါတယ်ဒီလိုနေမျိုးကသူတင်ကိုတင်ပြောရဆိုတော့ရှင်းရလင်းရစရာကိစ္စတွေရှိမယ်စာကြုံစာတမ်းမှာလက်မဲ့ရည်ထိုးစရာကိစ္စတွေရှိမယ်ငွေကြေးနဲ့ပတ်သက်ပြီးပြောဆိုအပ်ရှင်းရလင်းရစရာကိစ္စတွေရှိခဲ့မယ်ဆိုလို့ရှိရင်တော့အနောက်ရောက်ပါတဲ့ဝတ်စာတွေဝတ်ဆင်သွားခြင်းအဖြစ်ကိုယ့်ဘက်ကနေပြီးတော့ကံအသာစီးရမယ်ကံခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောက်မှာပဲဖြစ်ပါလိမ့်ဗျာဒီလိုနှစ်မျိုးမှာထီထိုးကစားခြင်းတဲ့သူတွေအတွက်ကတော့နှစ်ကနံတစ်ကနံများများပါတဲ့ထီထိုးခြင်းအဖြစ်ထီစုကြည့်နဲ့တိုးစီနိုင်ပါလေဗျဒီလိုနေမျိုးမှာမွေးွားတဲ့သားသမီးကြီးကတော့အနုပညာခံရှိတယ်အနုပညာသွေးရှိတယ်အနုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်မယ်ဆိုရင်တော့သူတို့ဘက်ကအောက်မြင်တတ်တယ်ပကြီပပုစာပေဂီတသချင်းမော်ဒယ်ဒီလုပ်တွေလုပ်မယ်ဆိုရင်တော့တင်ကြဖို့အောက်မြင်တတ်တယ်နေနဲ့သားသမီးကြီးဖြစ်ပါတယ်ဒီလိုနေမျိုးမှာမွေးွားတဲ့ကလေးတွေကစိတ်ကြရလဲကောင်းတယ်လူကလည်းကောင်းတယ်အလှပလည်းကြိုက်တယ်ပြုပြင်ပြင်ဆင်မောမန်နာကိုလည်းနှစ်သက်တယ်ဘုရားဘာသာကိုယ်ကိုလည်းသူတွေအတွက်ကတော့ဒိဋ္ဌံပြီးစိတ်ကျင့်တယ်ဆိုရင်တော့တရားရှိလုံးပြီးနဲ့ဝိဇ္ဇာဆိုင်နာတမ္မနောဝိဇ္ဇာဆိုင်နာတမ္မနောဆိုပြီးတော့ဗတိသုံးဘက်စိတ်ကမှပဲဖြစ်ပါလေဗျဒီလိုနေမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းအမြန်ဆုံးရောင်းထွက်ခြင်းနဲ့ဆိုရင်တော့ဇော်စိမ့်ညွန်လေးသုံးညွန်နဲ့ทีวีโตบีคาวีสุดาวมามิมิโจရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုလို့ရှင်တော့ဇီယို3ဘက်ကဇီယို3ဘက်ကမြတ်စွာဘုရားရှင်ကကတ္တုပူဇော်လှူဒန်းပြီးတော့ကိုပြည့်ကျင့်ဆုံးဆန္ဒတွေကိုလေးလေးနက်နက်ရေုံကြီးကြီးနဲ့အတန်ထွက်ပြီးတဝါးကြီးสุดาวလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်တရက်တာအခက်အခဲတွေပြည့်ပြောက်ပြီးတော့ကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျာလူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တော်များဒီလေယနေ့ယခုချိန်အနေစပြီးတော့အောင်မြင်တဲ့အောင်မြင်ခြင်းတိုးတက်တဲ့တိုးတက်ခြင်းဒီမုတ်ချမတည်ဖြစ်ပါစေတည်း။သွားလန်းတာလို့လာလန်းဖြောက်ပါစေတည်း။ဘေးပြာဝေးကွာပါစေတည်း။မိုးဆန်ပတ်ပတ်မှာလန်းပြားနိုင်ပါစေတည်း။အောင်စေပိုင်စေနိုင်စေခိုင်စေရဲ့လို့ကျွန်ုပ်ထိုင်အောင်နဲ့ရလူကြီးမင်းတို့ဟာဒီနေရာကနေစူတောင်းမြစ်တာများလှိုက်လိုက်လေလေပို့တာလိုက်ရเจ้าမှာ